ရွေးကောက်ပွဲပြီးရလဒ်ကိုစန့်ကျင်ကန့်ကွက်ပြောဆိုနေတာမဲဆင်းမာရွေးမှုတွေရှိနိုင်ကြောင်းထုတ်ပြန်နေတာပြောင်းစုရွေးကောက်ပွဲကော်မရှင်ကိုတရားလွှတ်တော်ချုပ်ကတဆင့်စာချုပ်နှောင်းနဲ့ဆင့်ခေါ်နိုင်မှုပြောင်းစုကြံခိုင်နဲ့ဖွံ့ဖြိုးရေးပါတီရဲ့ကြိုးပမ်းချက်တွေကိုနိုင်ငံတော်သမ္မတရုံပြောခွင့်ရပုဂ္ဂိုလ်ဦးစောထေးကတိုင်ငယ်နှင်းကြောင်လှုပ်ကြံပြောဆိုခဲ့တယ်
ကျွန်တော်တို့တောင်းဆိုတာယူအီစီကိုဖြစ်တယ်ကျွန်တော်တို့ရဲ့တောင်းဆိုချက်ကိုဖြည့်ရှင်းပေးရမှာ ယူအီစီရဲ့တာဝန်ဖြစ်တယ်ယူအီစီကမဖြည့်ရှင်းပေးဘူးဆိုရင်နိုင်ငံတော်သမ္မတကိုကျွန်တော်တို့ကဆက်လက်တင်ပြတောင်းဆိုသွားမှာဖြစ်တယ်ဆိုရင်နိုင်ငံတော်သမ္မတကဖြည့်ရှင်းပေးဖို့တာဝန်ရှိတယ်အဲ့လိုကျွန်တော်တို့တောင်းဆိုချက်ကိုနိုင်ငံတော်သမ္မတကဖြည့်ရှင်းပေးမလားမပေးလားမျိုးဆိုတာကိုပဲပြောရမယ်တာဝန်ရှိတယ်လို့ကျွန်တော်တို့ဒီလိုပဲနားလဲဆိုတော့ခုနပြောလို့ပေါ့ဟလာကျင့်ဝတ်သိက္
ဒီကနေ့ကျွန်တော်တို့ပါတီတွေကပဲရှုံးမဲမဲနေတယ်ဆိုတာမျိုးဟဲ့လားမတရားမှုကိုဥပဒေနဲ့အညီဖော်ထုတ်ဖို့ဖြည့်ရှင်းမှုမကြိုးစားဘဲနဲ့ဥပဒေနဲ့အညီဆောင်ရွက်နေတဲ့ကျွန်တော်တို့လိုအဖွဲ့အစည်းတွေကိုကျွန်တော်တို့တင်ငယ်နှိမ့်ကြတော့အောင်ဟဲ့လားလုံခြံပြောဆိုတယ်လို့ကျွန်တော်ဒီလိုမြင်တယ် ရွှေကောက်ပွဲအရှုံးကိုလက်မခံမဲ့အမျိုးမျိုးအဖုံဖုံဝေဖန်ပြောကြားနေတာဟာကိုယ်နိုင်ငံရေးကိုကိုပြန်တက်နေတာလို့နိုင်ငံတော်သမ္မတရုံသတင်းစာရှင်းလင်းပွဲမှာဥစောထေးကအခုလိုပြောကြားခဲ့တာပါကျွန်တော်ပုံမှန်လေးလေးပြောရအောင်ပေါ့နော်ကျွန်တော်ရွှေကောက်ပွဲမှာရှုံးတယ်ရွှေကောက်ပွဲရှုံးတဲ့ဟာကိုလက်မခံနိုင်ဘူးပေါ့နော်မခံယူနိုင်တဲ့လူတွေကဒီလိုမျိုးအမျိုးမျိုးပုံပုံဝေဖန်ပြောကြားနေ
ကျွန်တော်တို့ခုမှမဟုတ်ဘူးเนาะပြန်ကြည့်လိုက်ထောင်ကျော်ပုံစံရွက်ောက်ပွဲ2005ရွက်ောက်ပွဲအခုပြီးခဲ့တဲ့2010ရွက်ောက်ပွဲဒီတိုင်းပဲပြတ်တတ်နိုင်တာဘူးလူလူရဲ့သဘောထားပြီးရင်လူလူရဲ့ထောက်ခံမှုကဒီတိုင်းပဲရှိနေတာအဲဒါကိုကြည့်ရင်ကျွန်တော်ရှင်းပါတယ်အဲ့တော့ကျွန်တော်တို့ပြောချင်တာကမဟုတ်မှန်ဝေဖန်ပြောကြားနေတာတွေပေါ့เนาะဒီပုဂ္ဂိုလ်တွေနေနဲ့ဟိုပြောရရင်တော့ ကိုယ်နိုင်ငံရေးကိုကိုပြန်တတ်တာပေါ့နော်ကိုယ်နိုင်ငံရေးကိုကိုပြန်တတ်တဲ့ပေါ်လစ်တီကယ်စူးစိုက်ပေါ့နော်နိုင်ငံရေးကျွန်တော်ဇွဲကျူးချတာဖြစ်လိမ့်မယ်ဆိုတာကိုတော့ကျွန်တော်ရှင်းရှင်းလင်းလင်းပြောချင်ပါတယ်ဥဇော်ထည့်ရဲ့ဒီပြောကြားချက်တွေဟာတန်တရားတပတ်လည်လာလိမ့်မယ်လို့လည်းပြီးခိုင်ဖြိုးဘက်ကသတိပေးစကားပြောခဲ့ပါတယ်နိုင်ငံတော်အတွက်ဘာလုပ်ပေးရမလဲဘယ်လိုလုပ်မယ
Penangai parima, tetelu anam ini adalah. Penangai parima le tetelu tak kami cipta. Lah jenaruh demokrasi nengai ni mah, nengai parti ni agak orang jenaruh cuci ni le, sahur ni le, dah jauh jenaruh tu ber beri siapa, jenaruh aluan nengai nari cipta. Kau parti utahkan le, biduluru hal le, jenaruh biduluru cipta le. Kau parti itu matahkan le biduluru hal le, jenaruh mana nengai na biduluru cipta. Alu ye jossi wau we jenaruh agak ni fajar macam cipta. Kalau kau badi u tak kah ma bidu lulu kau badi u matok kah bidu lulu mau busur ya pengen mune, kalau kau bidu gobe, ni zaga bibi korai banyak, wibang nincha biasa mune ya, tadi cuni ari macam jenaruh, tadi cuni tahu je luri kurang, jorau cara cima, jenaruh terdoli anuan, so aku dikei sama le, ubi ya sama busur ate, kau tahu ni kau logo kau ti biro ma, ati ke si si. Profesional saja me, sahaja pu jenaruh ni ne, jenaruh ni ne, dah teribiru lah sebab. Tahun ni saya juga pernah lalu mu mada mu masih bulu tahu show topian biasa ni lepikan pihup parti ini ne,
အခုလာထဲမှာဒုတိယအကြိမ်လွတ်တော်အထူးအစည်းအဝေးကျင်းပပေးဖို့တောင်းဆိုမယ်လို့လည်းပြီးခိုင်ဖြိုးဘက်ကပြောပါရတယ်။ဒါပေမဲ့လွတ်တော်ခေါ်ယူရေးမှာအဓိကကျတဲ့ပြောင်းစုလွတ်တော်နိုင်ငံကထံကိုကိုယ်စားလှယ်စုစုပေါင်း25000ရာခိုင်နှုန်းလက်မှတ်နဲ့တောင်းဆိုစာပေးပို့ဖို့ကတော့တမတော်တိုင်းနာပါတီတချို့နဲ့ပူးပေါင်းမှုစီစဉ်နေစေဖြစ်ပြီးအတိအကျကိုမပြောနိုင်သေးဘူးလို့ဒေါက်တာနန္ဒလာမြင့်
ဖြတ်ရသေးဘူးလို့လည်းဒီကနေ့သတင်းစာရှင်းလင်းပွဲမှာပြောဆိုသွားပါတယ်ခင်ဗျာ။